င်္ဂလာပါရှင်ဒီမှာကတော့ Home Electronic က news ဖြစ်ပါတယ်ဒီတစ်ခေါက် review ပေးမယ့်ပစ္စည်းလေးကတော့ Chigo မှတ်တစိ Humidifier လေးပဲဖြစ်ပါတယ်ရှင်ဒီပစ္စည်းလေးရဲ့အဓိကလှုပ်ဆောင်ချက်လေးကတော့လေတူတွေကိုအဆိုဓာတ်ပေးပြီးတော့အခန်းပတ်ဝန်းကျင်ကိုလက်ဆက်တဲ့လေလေးတွေဖြစ်အောင်ထောက်ပံ့ပေးတာပဲဖြစ်ပါတယ်ရှင်ကျမတို့တွေဒါအခန်းထဲမှာအဲကွန်ကန်းတွေထဲမှာနေတာကြာလာတယ်ဆိုလို့ရှိရင်အသားရည်6တာတို့အာခေါင်တွေ6တာတို့ဖြစ်တတ်ပါတယ်ဒါကတော့လေတူးကအရန်ကို6တွေ့နေလို့ဖြစ်တာပါဒါကြောင့်မလို့အဲကွန်ကန်းတွေထဲမှာဆိုလို့ရှိရင် Humidifier လေးတစ်လုံးလောက်တော့ထားသင့်ပါတယ်ပြီးတော့ဒါအဲကွန်ကန်းမှာမဟုတ်ပါဘူးရိုးရိုးအခန်းတွေမှာအသုံးပြုမယ်ဆိုရင်လည်းသုံးလို့ရပါတယ်ဒါဆိုရင်လည်းဒါအခန်းရဲ့ဒီအဆိုဓာတ်ကိုပေါ့နော်ထိန်းညှိပေးနိုင်မှာဖြစ်ပါတယ်ရှင်ပုံမှန်အားဖြင့်ကတော့ကျမတို့ဒီကောင်လေးတွေကို10ပေပေါ့နော်10ပေနဲ့15ပေဝန်းကျင်အခန်းတွေကိုဒါလေးကလုံလောက်အဆိုတက်လေးပေးနိုင်မှာဖြစ်ပါတယ်ဒီကောင်လေးရဲ့ရေဝင်ဆန်းတဲ့ပမာဏကတော့4လီတာဆန်ပါတယ်အဲ့တော့တစ်ခါထည့်ထားတာနဲ့ဒါအချိန်အကြာကြီးပေါ့နော်ဇက်တိုက်အသုံးပြုနိုင်မှာဖြစ်ပါတယ်ခံမှန်းကြီးအပြင်ဆိုလို့ရှိရင်18နာရီကနေ9:20အထိဇက်တိုက်အသုံးပြုနိုင်မှာလည်းဖြစ်ပါတယ်ပြီးတော့သူ့ရဲ့အတန်ဆူညံမှုလည်းမရှိဘူးလုံးဝကိုတိတ်ဆိတ်တဲ့အနေအထားမှာရှိတယ်ပေါ့နော်အဲ့တော့ဒီကောင်လေးကိုအသုံးပြုတဲ့အခါမှာလည်းအမွှေးစီလေးတွေကိုလည်းထည့်ပြီးတော့အသုံးပြုနိုင်အောင်လို့အတွင်းထဲမှာအမွှေးစီထည့်တဲ့ကန်လေးတီးတန့်ပါရှိပါတယ်ရှင်ဒါကြောင့်မို့လို့ Humidifier လေးကိုကြိုက်နှစ်သက်လို့ဝယ်ယူခြင်းနဲ့ဆိုရင်တော့ Home Electronic ရဲ့ showroom တွေမှာဝယ်ယူလို့ရနိုင်ပါတယ်ဒါအပြင်ဒီလိုမျိုး electronic ပစ္စည်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစဉ်ဆက်မပြတ်သိရှိနိုင်မှုအတွက်ကတော့ Home Electronic ရဲ့ Facebook page ကိုလည်း like လုပ်ထားပြီး YouTube မှာလည်း subscribe လေးလုပ်ထားပေးဖို့ပြောချင်ပါတယ်ရှင်ဒီနေ့ဗီဒီယိုလေးကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်